ားလုံးမင်္ဂလာပါ UK မှာ stay ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champion Pay တက်အောင်လည်းမင်္ဂလာပါဒီအပိုင်းမှာ Liverpool အသင်းနဲ့ခူဘိုတို့သတင်းတွေတောက်လျှောက်တက်တာပေါ့လေဒါအားလုံးသိထားပြီးသား Liverpool က Mohamed Salah ရဲ့ဟိုကျွန်တော်နားလည်တာကဗျာ Liverpool ကခူဘိုကိုစိတ်ဝင်စားတာတော့ကြာပြီဗျာ Jurgen Klopp လက်ထက်ဟိုသူ Real Sociedad စရောက်တဲ့အချိန် Real Madrid မှာရှိတဲ့အချိန်မှာလည်းတော်တော်လေးသဘောကျတယ်ဒါပေမဲ့ခူဘိုနဲ့ပတ်သက်လို့ကတိတ်ပြီးတော့ထူးထူးခြားခြားတတ်ပြီးမတိုးတဲ့အချိန်မှာရင်းမတွေ့ကသူ့ကိုဒီကစားမကိုစရောင်းတုံးတွေကဆိုစီတက်မှာရောင်းရောင်းဝင်ဘလောက်ပါဆန်နေဆိုတော့လည်းထည့်ထားတယ်ဆိုအခုလောလောဆယ်ကျွန်တော်နားလေတာကလီဗာပူးကလူးစီယက်ကို transfer market တင်ထားတယ်တင်ထားတာမဟုတ်လေအပြောင်းရွှေ့ဘလောက်ရရင်ရောင်းမယ်ဒါပေမဲ့အစားထိုးကစားမအဲ့ချိန်မှာလီဗာပူးတင်အခုလောလောဆယ်ဖြစ်နေတာက world class အဆင့်ရှိတဲ့ထိတ်တန်းအဆင့်ရှိတဲ့တိုက်စစ်ပိုင်းကို၅ရောက်တော့ပိုင်ဆိုင်ထားတယ်ညတော်ဘက်မှာမိုဟာမက်ဆာလာရှိတယ်အထောင်တိုက်စစ်မှုဖြင့်နူးညံ့တဲ့ကပူရဲ့ဒါလူးစီဟိုပါလေပြီးတော့မှဟိုဂျိုတာရဲ့ရှိတယ်ဘယ်ဘချက်မှာလူးစီရဲ့ရှိတယ်အဲ့ဘယ်ဘချက်မှာဂျိုတာကစားနိုင်တယ်နူးညက်ကစားနိုင်တယ်ပြီးတော့မှကပူလည်းကစားနိုင်တယ်ဆိုတော့သူတို့ကဘယ်ဘချက်ကအရန်အားကောင်းပြီးတော့ညာဘချက်မှာမိုမက်ဆာလာ32 33နဲ့ရောက်တော့မဲ့ဒါသူတယောက်ပဲရှိတဲ့ခါမှာအဲ့ဒါကိုဘယ်လန့်ပြအောင်လို့လီဗာပူးကဆောင်ရွက်တာလားလို့မိကုန်ထုတ်စရာဒီကြားထဲမှာဒီယာစီမှာကျွန်တော်တို့ဘန်ဒုတ်တို့ဟာဗီအဲလီယက်ဆိုကစားမတွေကပိုနေရာရလာနိုင်ပွဲရှိပေမဲ့လီဗာပူးကဖီယာဖက်တာအတွက်မိုဆာလက်ကိုသူတို့မရောဘူးတနစ်တတန်းတိုးပြဲသူ့ကိုစတန်းထက်တိုးတာမတိုးတာတဲ့အခုလောလောဆယ်မှာဆာလက်ကိုမရောဘူးဆိုတော့သူတို့ဘက်ကဘာဖြစ်လဲဆိုတော့ okay လူးဝစ်ဒီယက်ကိုသူတို့လိုချင်တဲ့ပြောင်းရွှေ့ချေရရင်အစားထိုးကစားမပြန်ရမယ်ဆိုသူတို့ထုတ်ချင်တယ်အဲ့ position ကဘယ်သူကစားလဲဆိုတော့ Fabio Carvalho ကစားနိုင်တယ်ဆိုတော့သူတို့ကလည်းအခုလောလောဆယ်အနေထားရလီဗာပူးကအဲ့အတွက်မှာအသင်းရဲ့တိုက်စစ်5ယောက်မှာတချမ်းတည်းက4ယောက်ဖြစ်ပြီးတချမ်းတည်းကို1ယောက်တည်းဖြစ်တာကို balance မျှဖို့အတွက်သူတို့စဉ်းစားကောင်းစဉ်းစားပြီးတော့ခူဘိုဆိုတဲ့ Japanese တောင်ပန်ကစားမကိုသူတို့ခေါ်မယ်ဆိုတဲ့သတင်းတက်လာတယ်ဒီနေရာမှာအခုလောလောဆယ်အနေထားရတော့လီဗာပူးဘက်ကဘာကန်လာမှုမှမလုပ်သေးဘူးဒီသားမရဲ့အခြေအနေကိုလေ့လာသွားပြီမဲ့ဒါ Real Sociedad အသင်းကခူဘိုကိုပြောင်းရွှေ့ချေယူရိုတန်း60သတ်မှတ်ထားတယ်ဒီနေရာမှာ Real Madrid ကဒီအပြောင်းရွှေ့မှာတကယ်လို့ Liverpool ပဲဖြစ်ဖြစ်တခြားအသင်းကတန်း60နဲ့ဝယ်သွားရင်ရောင်းရငွေရဲ့50ရာခိုင်နှုန်းကို Madrid ကရပိုင်ခွင့်ကိုထည့်သွင်းထားတယ် Real Madrid ကအပြောင်းရွှေ့ရောင်းမှာတော်တော်လေးပါနေတဲ့အသင်းတွေမှာပါတယ်ဆိုတော့သူတို့က50ရာခိုင်နှုန်းထည့်ထားတဲ့ကြောင့် Liverpool ဝယ်ရင်သူတို့အော်တိုတန်း30ရမယ်ဆိုတော့ခူဘိုကိုလီဗာပူးစိတ်ဝင်စားနေတယ်ဆိုပြီးသတင်းတက်နေတယ်ဒီနေရာမှာလီဗာပူးဘက်ကလုံးဝကန့်လန့်ထားခြင်းမရှိသေးဘူးလို့ဖော်ပြထားပေမဲ့အခုလောလောဆယ်မှာဒါလီဗာပူးအသင်းအာနီစလော့ကတော့ဒါနည်းနည်းလေးတော့ strain ဖြစ်နေတယ်ဘာကြောင့်လဲဆိုတော့ဟိုပရီးမီးယားလိမာကဖူလန်နဲ့လီဗာပူးနှစ်သင်းပဲကစားသမားမဝယ်သေးတာထွက်တဲ့သူတွေထွက်ပေမဲ့ကျန်တဲ့18သင်းကသူ့အောင်သူတော့ဝယ်တာဖြည့်တာလုံနေပြီအဲ့နှစ်သင်းကဘာမှမလုပ်သေးတဲ့ကြောင့်သူတို့ကလည်းနည်းနည်းတော့ပေးသက်တယ်ဆိုရင်နေချိန်မှာ okay ဒါဟို balance မမြရတဲ့အရင်တော့ကတော့ထားပါတော့ Jurgen Klopp လက်ထက်မှာဒီတိုက်စစ်5ယောက်ကို Klopp ကကောင်းကောင်းအံဝင်အောင်အလှည့်ကျအပိုင်းလေးတွေသုံးတဲ့ခါမှာအကုန်လုံးပျော်ရွှင်အောင်ထားနိုင်ပေမဲ့ Arne Slot ကရောအဲ့ဒါကိုလုံနိုင်မှာသူ့မှာ under pressure တွေအများကြီးပဲဆိုတော့ तू ကငါ3ယောက်အသေးရွေးပြီးတော့မှကျန်တာတွေပွဲချိန်ပဲအပိုင်းလေးကစားလို့လည်းလုံးလို့မရဘူးသူ့မှာ rotate လုပ်ရမယ်သူ့မှာလုံးစရာတွေအများကြီးရှိတယ်ဆိုတော့ Arne Slot ဘက်ကလည်းစဉ်းစားစရာတွေအများကြီးရှိတဲ့ချိန်မှာအခုခူဘိုကိုညာတောင်ပံအတွက်ဆာလာရဲ့ plan B နေနေတော့လကောင်းဆာလာရဲ့နေရာဘက်ကနေတော့လကောင်းအနာကမိုဆာလာထွက်သွားရင်အစားထိုးဖို့ဓာတ်ရဲ့အစားထိုးဖို့တော့လကောင်းသူတို့စဉ်းစားနေတယ်ဆိုတဲ့အချက်ရှိပြီးတော့ဘယ်ဘချမ်းကတယောက်ကိုနည်းနည်းပြန်ဝိတ်လျှော့မလားဘာလို့ဆိုဖာဗီယိုကာဗယိုလည်းရှိတယ်လေကာဗယိုလည်းရှိတယ်ဒါပေမဲ့အခုလောလောဆယ်မှာတော့လီဗာပူးကဒီကိစ္စကိုစောင့်ရမ်းထောက်လျှောက်လေ့လာနေတယ်။နောက်ကျွန်တော်ခုနပြောတဲ့မှာကွင်းလယ်ပိုင်းအတွက်နံပါတ်6 position အတွက်ခုံပိုင်နာရဲ့ Edison ရဲ့ခုံပိုင်နာကတော့ attacking ကိုပိုဆန်ပြီးတော့ Edison ကိုသူတော်တော်လေးသဘောကျတယ်။ Atlanta ကစားမှာ2ယောက်စလုံးကတန်း50တတ်မှတ်ထားတယ်။ဒီနေ့မှာ Arne Slot ကဒါသူ့ရဲ့ final note ကနောက်ထပ်တပည့်တယောက်ဖြစ်တဲ့ Timber ဆိုတဲ့ကစားမကို alternative option တွေနဲ့ကြည့်နေတယ်။ဒါပေမဲ့အခုလောဆယ်မှာခူဘိုနဲ့ပတ်သက်လို့ကတော့လီဗာပူးဘက်ကတရားဝင်ကန့်လန့်ထားတာလည်းမရှိဘူး။ကန်လန်တာလည်းမရှိပါမယ်ဒါစပိန်မီဒီယာတွေကတော့စိတ်ဝင်စားလို့ဖော်ပြထားတဲ့အချိန်မှာလီဗာပူးကတကယ်လို့နံပါတ်6ကိုမဝယ်ဘဲနဲ့ဘာဂျက်စတစ်ကိုလည်းသူတို့အဲ့နေရာအတွက်ရည်ဝယ်ထားတယ်ယာဂန်ကလော့ပထမဒါသူဒီကောင်လေးစပေါ်တဲ့အချိန်မှာယာဂန်ကလော့ကကောင်းကောင်းသူ့ကို2021လီဗာပူးချမ်ဒီ PSG ဒီ Real Madrid Champion ဖြစ်သွားတဲ့အချိန်တုန်းကသူဒီလိုမျိုးလုတ်ခဲ့ပူးတယ်လုတ်ခဲ့ပူးတော့ဒါဒီကစားမလေးကိုသူကဘယ်လိုရီယယ်မက်ဒရစ်ချမ်ပီယံနောက်2023ပေါ့လေအဲ့နှစ်ကဒါကလော့ကဖာဘီညိုကိုအောက်ပြီးဒီကစားမလေးကိုတုံရင်တော်တော်လေးကောင်းတော့ဘတ်ဂျက်စစ်ကိုသူတို့နံပါတ်6 position အတွက်သုံးဖို့ရည်ရွယ်ထားတော့နံပါတ်6မခေါ်တော့မဲ့ပုံစံလည်းရှိတယ်ဒါပေမဲ့သူတို့လိုချင်တဲ့ target တွေကိုသူတို့လုတ်တော့လုတ်တယ်အခုလောဆယ်မှာ Van Dijk ကို transfer market မှာသူတို့သတ်မှတ်ထားတဲ့ဂျီတခုသတ်မှတ်ထားတယ်နောက် Trent ကစာချုပ်တက်တန်တိုးဖို့လည်းတွေးဝင်နေတယ်အဲ့ဒီအချိန်မှာ Luis Diaz ကို transfer market
ပြောင်းရွှေ့ခြင်းတတ်မှတ်ထားပြီးတော့ခက်လဟားကိုလည်းတင်ထားတယ်။အခုလောလောဆယ်မှာလီဗာပူးကအထွက်တွေကိုနည်းနည်းဦးဆောင်ဒီဒီအတန်နေထွက်နေတယ်လီဗာပူးတာဂက်တွေတိတ်မဖြစ်နိုင်သေးတိုင်အောင်လီဗာပူးကတော့အခုခူဘိုရဲ့အခြေအနေကိုလေ့လာနေတယ်လူးစ်ဒီယက်ကိုထုတ်ပြီးခူဘိုကိုထည့်တယ်လားဒါရဲ့အစားထုတ်တာမဟုတ်ဒီဒီယက်စင်ရမှာဂက်ဘိုနဲ့နူညံ့နဲ့ဂျူတာနဲ့ကစားပြီးတော့ခူဘိုကိုညာဘက်ခြမ်းပို့မဲ့သဘောဘလို့မြင်ကြလဲလီဗာပူးနေနာမည်ခူဘိုအတွက်60လာနေရောများတယ်ယူရိုတန်း60ယူရိုတန်း60ဆိုတော့ပေါင်တန်း48တန်းလောက်ပဲရှိတာပေါ့လေဒါတန်း60ဆိုရင်တော့ဒါအရန်ကြီးတော့လည်းမရှိဘူးယူရို60က50ဟိုဆိုတော့ဘလို့မြင်ကြလဲလီဗာပူးပြည့်တတ်တယ်ကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်